အားလုံးပဲမင်္ဂလာပါရှင်ဆရာလက်လုံးဝေဦးရဲ့အဖြူရောင်မြက်ခင်းစိမ့်တွေဆေးကအတန်းဆိုရဲအစေးလေးကိုဖတ်ပြခြင်းပါတယ်အဖြူရောင်မြက်ခင်းစိမ့်တွေဆေးကအတန်း2009နှစ်ပါဝင်ခြင်းဟာကျွန်တော်တို့လို1992ကာလအနည်းတဝိုက်မှာမွေးခဲ့တဲ့သူတွေအတွက်တော့အရာရာထက်ပိုလွှမ်းရတဲ့နှစ်ကာလတွေပါပဲအထူးသဖြင့်မြို့ကြီးပြကြီးတွေထက်နယ်မြို့တိတိလေးစီမှာကြီးပင်းခဲ့ရသူတွေအတွက်လွန်ရတဲ့ရနံကပူပေါ်နိုင်ပါတယ်အဲ့ဒီရုံကຫນွေဟာနေလို့မပူသေးပဲစောင်းဟာနှင်းနေနဲ့လင်းပွင့်နေတော့မှာပဲညနေကြောင်စင်းတဲ့အခါဘောလုံးကန်ကြတဲ့လူငယ်တွေလူရာထက်ပိုများနေကြပြီးကျူရှင်ချင်းတွေကလည်းအခုလောက်မပြီးသေးတဲ့နှစ်ကာလတွေပါပဲကျွန်တော်တို့ဟာခေပေါင်းများစွာကိုညင်းခုံရင်တပ်ပုတ်ရင်စီလုံးရင်ဟိုဘက်ရက်ွက်ဒီဘက်ရက်ွက်တွေအားကစားတစ်ခုခုကိုချိန်ကန်ရင်ဖြတ်တန်းခဲ့ကြတယ်လက်ပြားတွေပစင်းရင်ခွဲတွေတအားဖြတ်ပြန်နေတဲ့ကာလဆိုဂရင်းအောက်ကဖုံးတက်နေတဲ့ရေလုံးလေးတွေထုတ်ကြမယ်စီစိန်ဆက်ကူနဲ့လှုပ်ထားတဲ့ခုတ်စုံနေကြံကြောင်းပုံပါတဲ့အမိဖွားဖွားနဲ့ကလေးတွေလွတ်တဲ့အပျော်ရမ်းစွန်နေမှာမှန်စာတွေသူ့ထက်ငါအပြိုင်တိုင်ရင်စွန်ခစ်ဆိုတာကိုဖြတ်တန်းကြမယ်တရေပင်တွေကိုတရေပင်ဂိုင်းကြီးတွေနဲ့ပစ်တာဖြစ်ဖြစ်ဒိုးပြားတွေနဲ့ပစ်တာပဲဖြစ်ဖြစ်ထုတ်တက်ကစားရင်တရေပင်ခစ်ကိုဖြတ်ကြမယ်အယုတ်တွေမျိုးစုံထောင်ထားရင်ခေါင်းမန်းကုံပစ်တာပဲဖြစ်ဖြစ်တစ်ဖက်ကန်းခတ်ပစ်တာပဲဖြစ်ဖြစ်ခေါလီလုံးနေနဲ့ပြေးရတဲ့အယုတ်ခစ်ကိုဖြတ်တန်းကြမယ်ဒီလိုပါပဲပုံခစ်ကော်တနတ်နဲ့စစ်တိုက်တိုင်းကစားရတဲ့ခစ်မိုးရေတဲ့ခုံစင်းရင်ကဘာကြီးကိုဘောလုံးနဲ့စစ်မျက်နှာဖွေရတဲ့ခစ်အိုးလွန်ခဲ့သောနှစ်ကာလတွေမှာကျွန်တော်တို့အနေနဲ့ပြန်ပြောပြစရာတွေဘာလို့များစိတ်စိတ်ဝင်ဝင်များနေခဲ့ရတာပါလဲအဲ့ရုံကတူတူပုံနှန်းဆိုတာခင်စားတယ်အဲ့ရုံကကြောင်းမုံဘူ50လောက်ရတဲ့ကောင်းဆိုတာအကောင်းပဲကျွန်တော်က10လက်ရောက်မှတနေ့လုံးစာမုံဘူ100ပဲရပါတယ်တရေပင်တွေအများကြီးကိုကျိုးလို့ဆက်ပြီးခါမှရှေ့ရှေ့ပတ်ထားနိုင်တဲ့ကောင်းကအကောင်းပဲအဲ့ရုံကအကြီးနိုင်ငယ်ညင်းဆိုတာတချို့ကစားပွဲတွေမှာကလေးတွေကိုထဲ့မသွဲနာပဲအဲ့ရုံကမိုးရွာရင်စိန်ကြဖို့ထက်မိုးရေတဲ့ပြေးစင်လိုက်ဖို့ကိုပိုးအာယုံကြကြတယ်အဲ့ရုံကအသားစီးရတယ်ဆိုတာအိမ်ပြန်လက်ဆောင်ဆိုပြီးကြောကိုဥအောင်ရိုက်ပြီးအမြန်ပြန်ပြေးရတဲ့ feel လည်းမဲအဲ့ရုံကမိခဏခဏပြက်တယ်ဒါပေမဲ့အစိုးရကိုဆက်ရကောင်းမှမသိသေးဘူးဖျောင်းနိုင်တုတ်ကြီးတွေနဲ့လမ်းမိတိုင်းတွေဟာကျွန်တော်တို့ရဲ့ဆွပြန့်ဖွဲ့ရာလက်နက်ပဲအဲ့ရုံကအရသာရှိခြင်းဆိုတာတရေသီးကိုငြုပ်သီးဆက်ဆက်နဲ့တုတ်ထားပြီးအားလုံးဝိုင်းလို့စားရတဲ့အခိုက်အတန့်ပဲအဲ့ရုံကပျော်ရွှင်မှုဆိုတာကြောက်ရွံ့ကြောက်ပြက်ကစားတာဖြစ်ပြီးညစ်ပတ်တယ်ဆိုတာတယောက်တည်းကိုကွက်ပြီးညှို့ဖန်ရတာပဲကျဲပြောတဲ့လမ်းဆောင်ရဲ့လမ်းမိတိုင်းအောင်မှာထုံစီတိုးနေကြတဲ့မိန်းကလေးတွေရှိပြီးအဲ့ဒီနားမှာပဲလက်တီထိုးရန်ကစားနေတဲ့လူငယ်တွေရှိကြပါတယ်အဲရုံကထူးဆန်းတဲ့တည်င်းဆိုတာအိမ်ချင်းကပ်ရက်နဲ့အိမ်အကြီးကျယ်ရန်ဖြစ်တာဖြစ်ပြီးကြောက်စရာကောင်းတဲ့ကောလာဟာလာဆိုတာကလေးတွေကိုလိုက်ဖမ်းနေတဲ့ခေါင်းဖြတ်ဂိုင်းဆိုတာပဲအဲရုံကကဘာကြီးကိုဘာနဲ့မှချောင်းကြည့်လို့မရသေးဘူးတရုတ်တိုင်းကားတဲ့ခြေစုံပြုတ်ဝင်ရင်တီဗီထဲမှာလည်းအခုထက်ပိုပြီးအစိမ့်တွေတောက်ပါနေတဲ့ကာလာတွေပါပဲအဲ့ဒီရုံကထင်းကြောင်လေးတွေအိမ်တိုင်းအိမ်တိုင်းမှာရှိနေကြပြီးမိသွေးမိဖို့ဟာအမေတွေကိုထမ်းပိုးပေးနေတဲ့အထောက်ပံ့ကောင်းတစ်ခုပါပဲကျွန်တော်တို့ဟာနှွေးနေလေရဲ့အပူရန်ကိုခုခံမှုအိမ်အောက်မှာရေဖြန့်ထားနေမယ်မြက်ဖြားလေးခင်းဘေးမှာတဲရီအိုးလေးထားပြီးကာတွန်းဖြစ်ဖြစ်ဝိထုစာအုပ်နဲ့ဖြစ်ဖြစ်ကဘာကြီးစီကအပူလိုင်းကိုကိုနီကိုဟန်နဲ့ရှောင်တိမ့်မယ်အပူတွေများတယ်ဆိုရင်တော့အခုလောက်ဖြစ်
တမြင့်မြင့်မပူသေးတဲ့တစ်ချိန်လုံးကတရေတမောအိပ်ရတဲ့နှွေနေလဲခင်းတွေပါပဲလွန်ခဲ့တဲ့နှစ်တွေလို့ပြန်တွေးကြည့်တတ်တဲ့အခါအခုရောက်ရှိနေတဲ့တိုးတက်မှုရန်ရရခေကြီးရဲ့မှာမပျော်ပဲကြံနေရတဲ့နောက်ကျလူသားအဖြစ်ကျွန်တော်ကိုကျွန်တော်ပြန်တွေးမိပါတယ်လက်ဥဖွဲ့တန်းဟာတေဆုံးသွားခဲ့ပြီလားဩဇာစီလေးတွေနဲ့ဇဲတောက်ကစားရတဲ့နေတွေကရောပြီးတော့မိန်းကလေးတွေရဲ့ဤဆက်ကြိုးခုံရတဲ့ပျော်ရွှင်မှုကရောကလေးတွေကိုအယောင်တွေစိုးပေတာဘာလို့ပိုးမြန်လာခဲ့ပါသလဲလို့လန့်ဖြတ်စွာကျွန်တော်စဉ်းစားနေမိပါတယ်တခုခုကစားမယ်ဆိုတာနဲ့တခုတခါလူစုစရာမလိုတဲ့နှစ်ကာလတွေကိုဘယ်အမောင်ထဲမှာဘသူတွေအကွက်လှန့်ရွှေ့လိုက်ပါသလဲတူတန်တစ်ချက်ပေးဆိုတဲ့အတန်တွေကိုကျွန်တော်လှမ်းပြီးလွှမ်းနေမိပါတယ်။တစ်နှစ်တော်တစ်နှစ်တော်တစ်ဆိုတဲ့အတန်တွေကိုပြန်ကြားနေမိပါတယ်။ရုပ်ရှင်ရုံမှာဘာကားလဲလို့တစုံတယောက်ကစကားဆလိုက်တာနဲ့ဝေလူကျော်ဆိုပြီးလူပြေးကြလို့ပွဲပြက်သွားတဲ့ကစားနည်းတွေကိုလည်းတခုတ်တရာလွမ်းစွနေမိပါတယ်ဘယ်ပျော်ရွှင်မှုကိုမှပတ်စံနဲ့ပေးဝယ်စရာမလိုခဲ့ပဲနဲ့နာကျင်ဖွယ်ရာဟာတာတစ်ခုအနေနဲ့ကတော့ပျော်ရွှင်မှုတွေရိုက်တက်လို့မကုန်ဘူးဆိုပြီးကြွေးကြော်လို့ရတဲ့နှစ်ကာလတွေပါပဲအဲ့ဒီတော့ကောင်မလေးတွေကလည်းဘူကင်နဲ့ဘောင်းမီတိုနဲ့ဖြစ်ပြီးကျွန်တော်တို့ယောက်ျားလေးတွေကလည်းဘူကင်နဲ့ဘောင်းမီတိုနဲ့ပါပဲအရာရာရောထွေးနေတဲ့ခေကြီးရဲ့မှာပျော်ရွှင်မှုရဲ့အယောင်ကတော့ဘဲတော့ကကြည်ကြည်ထင်းငနဲ့လင်းနေတဲ့နှစ်ကာလတွေပါပဲအဲ့ဒီရုံကဆိုင်ကယ်တွေဒီလောက်မပေါ်သေးဘူးအဲ့ဒီရုံကစကတ်အကွဲတွေမရှိတလောက်နေပါအထိမရှိဘူးအဲ့ဒီရုံကခရမ်းလော်ရောင်ကြီးနဲ့ကာဗွန်ဒိုင်အောက်ဆိုက်ဟာဒီလောက်မများသေးဘူးအဲ့ဒီရုံကအရေးရတဲ့သစ်ပင်တွေဒီလောက်မရှာသေးဘူးအဲ့ဒီရုံကဖုန်ကြီးတွေကိုလည်းအတုတွေရောတိတ်မခံရသေးဘူးအဲ့ဒီရုံကကေပေါ်လှိုင်းလုံးကလည်းကျွန်တော်တို့စီလာရောက်မဖုံးလွှမ်းသေးဘူးလက်နဲ့လှည့်ရတဲ့ကြံရည်ဆိုင်လေးထဲမှာရေခဲတုံးပိုထည့်ခိုင်းတာဟာလောဘဖြစ်ပြီးမလကားသည်ဒါမှမဟုတ်တည့်ရသည်တွေဆိုရင်ပိုကောင်းပြီးပိုကြီးတဲ့အသည်ကိုရွေးယူတာဟာအဲ့ဒီနှစ်ကာလတွေရဲ့အတားပါပဲကျွန်တော်တို့ကတွတ်ပြီးရဲကနေကဘာကြီးကိုရပြီဘိုးဘိုးတို့ဣတီတို့တဲကနေတော့စိတ်ကိုရမှုရဲ့အရာသာကိုရပါတယ်အဲ့ဒီရုံကရဲ့အမြင်မဆုံးမကောင်းမှုဆိုတာလေးကွာတလက်နဲ့ဟိုပြစ်ဒီပြစ်လှုပ်တာဖြစ်ပြီးအမြင့်ဆုံးဒဏ်ကြေးဆိုတာအိမ်ရှိထွက်ပြီးဘောင်းမီချွတ်ရိုက်ခံရတာပါပဲပြန်တွေ့ကြည့်တော့အသားနာလို့ငိုပြီးဘောင်းမီချိုရိုက်ခံရတာကိုမရှက်ခဲ့တဲ့အဖြူရောင်ဆက်ဝင်းတဲ့ကအလွမ်းနေတတိယစိတ်ဟာကွက်ပြီးအုံနေတဲ့မိုးသားတွေပဲအဝေးကြီးကနေလာပြီးစိတ်တက်တက်မှရွှဲပါတယ်အဲ့ရုံကကောင်းကင်ကိုပြစ်ဖမ်းဖို့ကိုရောဘာတွေလိုအပ်ပါသလဲကျွန်တော်မြင်နေရတဲ့ကောင်းကင်နောက်မှာပုံနေတဲ့နောက်ထပ်ကောင်းကင်တစ်ခုရှိနေပါတယ်လို့ကျွန်တော်အချိန်ချင်းခံစားရတယ်တိတ်လွမ်းလာတဲ့အခါအဲ့ဒီကောင်းငင်ကိုကျွန်တော်ပြန်မိပါတယ်အလွမ်းနေနဲ့ဒါမှမဟုတ်အကွက်ရရင်အတန်ပြန်လာပေးတဲ့ငယ်တုန်းကပုံရိပ်တွေနဲ့ပေါတကယ်လို့များအခုနေတယောက်ယောက်က2000ခုနှစ်တွေရဲ့အလွမ်းရာဆုံးအစိတ်ပိုင်းကဘာလဲလို့မေးရင်ရှက်ွက်တဲ့လှက်ပတ်လာရောက်တဲ့ဈေးတယ်တွေရဲ့အတန်းလိုကျွန်တော်ကဖြေမှာပါပဲ။တရေစာကဘာကြီးကိုအိမ်ထဲကနေပြီးအလွယ်တကူထိုင်မြလို့ရနေတဲ့နှစ်ကာလကြီးပေါ့။အဲ့ဒီရုံကရာသီစာအစားအစာမှန်သမျှဟာခေါင်းထိုးပြက်ရွက်အတဲရေစီကနေတဆင်ကျွန်တော်တို့ကဘာကိုစီးထားခဲ့ကြတယ်။အခုချိန်ထိကျွန်တော်ရဲ့တချို့ညတွေမှာအိမ်မက်အဖြစ်ကိုထင်လာလာပြတတ်တဲ့သေးဆုံးမသွားသေးတဲ့အတန်တွေပါပဲလွမ်းမိလို့နာကျင်ရတယ်ဆိုပေမဲ့လေအဲ့ဒီနာကျင်မှုကိုတော့
ဘယ်တော့မှလှီထုံမရအောင်ကျွန်တော်တမတ်မိပါတယ်ဆောင်းမနက်ခင်တွေဆိုအင်းရှိကတရွက်ချောက်တွေကိုလှဲပြီးပုံမီရှို့အဖွားရဲ့မာဖလာတွေကနေနှင်းဆက်တွေရဲ့အေးဓာတ်ကိုလှန့်လှန့်အန်တုရတာကဘာကြီးကိုနှခမ်းထဲကထွက်လာတဲ့အငွေ့ရေချာကနေပျော့ပျော့ရွှင်ရွှင်နှုတ်ဆက်တာရှေ့ကိုတက်တက်ကွက်ကွက်မမြင်ရတဲ့မြူတို့ကြီးတဲကလည်းအတန်နဲ့လှမ်းပြီးပုံလို့တဲ့ဈေးတယ်တွေရဲ့နှလုံးသားကိုနားဆွင့်ရတာပျော့ရွှင်ခြင်းရဲ့အခြားတစ်ဖက်မှာလဲပျော့ရွှင်မှုကိုပဲအများဆုံး၌ထုတ်ယူလို့ရခဲ့တဲ့နှစ်ကာလတွေပါပဲအဲရုံကမုံစိမ်ပေါင်းထဲမှာအုံသီးများများပါဖို့နဲ့ပဲပြုတ်ပူပူလေးကိုမကြော်သေးခင်ဒီတိုင်းနှိုက်စားဖို့ဆိုတာငယ်ဘဝရဲ့တိတ်တောက်ပါတဲ့အတန်ပဲအဲရုံဘောလုံးကွင်းဆိုတာကလည်းဘောလုံးကွင်းတိတ်ဆန်ခဲ့ပါတယ်နှစ်ကာလတွေဆိုတာလူကိုယ်သာမကမှတ်ညံကိုပါတရည်ရည်ဝါမျိုးနေတဲ့လွှတ်ဆက်တွေပဲအဲရုံကလူမျိုးရေးခွဲခြားမှုမရှိဘူးပါသားရေးခွဲကြမှုမရှိဘူးကျွန်တော်တို့ကစားပေါ်ကစားဘက်ထဲကတိတ်ပြီးအသားမဲတဲ့ကောင်ဟာကလားလေးလို့အမည်ပေးခံရပြီးအသားတိတ်ဖြူတဲ့ကောင်ဆိုတရုတ်ကြီးလို့အမည်ပြောင်းရပါတယ်ပိန်လုံးတဲ့ကောင်ဆိုရင်တော့ဗလာကြီးလို့ရွက်ခေါ်တာခံရနိုင်ပြီးဖက်တွေးတွေကတော့ဝက်ကြီးလို့အချိန်မရွေးအမည်ပေးလို့ရနေတဲ့နှစ်ကာလထူထူထဲထဲကြီးပါပဲငယ်ဘဝဆိုတာပြန်တယူလို့မရတော့ပေမဲ့လေဖြူစင်စွာတိုက်ဖူးခဲ့တဲ့တိုက်ပွဲတွေကိုကြီးပြင်းချိန်မှာတိုက်ခိုက်နေရတဲ့လော့ဂရန်တိုက်ပွဲတွေကြားကနေတမျောတခေါငေးကြည့်ရခြင်းမျိုးပဲကျွန်တော်တို့ကငယ်ကလေးကတိုက်ခိုက်ခဲ့ကြတာပဲမဟုတ်လားအယုတ်ထောင်ပြစ်တဲ့အခါအနာရဖို့ရည်ရွယ်ချက်နဲ့တိုက်ခိုက်ကြတယ်ဆုံးဖြတ်တဲ့အခါကိုယ်ဆုံးမပြတ်ရေးအတွက်အကောင်းစားမှန်စားလုပ်ပြီးတိုက်ခိုက်ခဲ့ကြရတယ်။ဘောလုံးကန်တဲ့အခါဟိုဘက်ရက်ွက်ဒီဘက်ရက်ွက်ချိန်ပြီးစစ်တိုက်တိုင်းဆော့ရတဲ့အခါအဖွဲလိုက်မင်းသားမင်းသမီးဖွဲ့တိုင်းကစားရတဲ့အခါတိုက်ပွဲတွေဆိုပေမဲ့လည်းအဲ့ရုံကချွေးဆက်တွေရဲ့ရင်ခုန်တန်းဟာတိတ်ဖြူတာပဲလို့အခါပေါင်းမြောက်များစွာကျွန်တော်တွေးတော်မိပါတယ်။အခုတော့ရောအဲ့ဒီအစုအဖွဲ့ကြီးကိုဘသူတွေကတရရလက်စာဖြောက်လိုက်တာပါလဲဈေးတယ်တွေရဲ့ဈေးလာရောင်းတန်းထက်နှိုးဆက်နဲ့ပွင့်လာရတဲ့မနက်ခင်းတွေများလာတိုင်းဘာကူမှမသိကျွန်တော်တွေ့ဝေငေးမောနေမိပါတယ်ဘာကူမှမသိနာကျင်နေခဲ့ရပါတယ်တကယ်လို့များကဘာကြီးစီကတစုံတစ်ခုပြန်တောင်းမှဆိုရင်တော့အဲ့ဒီဈေးတယ်တွေရဲ့ရက်ွက်တဲ့လှက်ပတ်အော်ရောင်းမဲ့အတန်ကိုကျွန်တော်တေချာပြန်တောင်းမိမယ်ပဲထင်ပါတယ်။ပဲကြပြုတ်တဲ့အတော်ကြီးရဲ့နောက်အချိန်အနည်းငယ်အခြားမှာကြော်စုံပူပူလေးတွေနော်လို့စီစီပိုင်ပိုင်အော်တတ်တဲ့အကျော်တဲ့အန်တီကြီးသူ့နောက်မှာကောင်းချင်းမောင်းတဲ့သူ့နောက်ခလန်းလန်းမှာတူဦးတဲ့အန်တီသူ့နောက်မှာဖျားပန်းလာရောက်တဲ့အန်တီတွေနေလည်းနေခင်းဆိုလဲတာကူကအစအာဘူးရှာဘူးအထိအိမ်ထဲကနေအရသာလှမ်းရှည်နေလို့ရသေးတာကိုကျွန်တော်အခုချိန်မှာပြန်လဲငတ်မွနေခဲ့မိရဲ့ငယ်ဘဝကိုပြန်တက်ဆင်ကြည့်ရတဲ့အခါအရေးပါတဲ့အစိအပိုင်းဖြစ်အဲ့ဒီအတန်တွေကိုကျွန်တော်လွမ်းရပါတယ်သူတို့တွေဘဲရောက်သွားခဲ့ကြပါပြီလဲကော်ပစ္စည်းအစုပ်တွေပလင်းခွန်နေပေးရင်ပဲကြီးလော်တလေကြီးထုတ်ပေးတတ်တဲ့ကလာအဖိုးကြီးရောဘယ်ရောက်သွားပါပြီလဲဂျုံမုတ်လေးတွေကိုလုံပြီးမြောက်ကလေးငားမြနေပုံစွန့်ဦးခုံပုံစသဖြင့်ဂျုံရုပ်ပုံတွေလှုပ်ရောင်းတဲ့ဦးလေးကြီးတွေရောဘယ်မှာပါလဲပဲကြီးလော်ကိုမိုးပေါ်မြောက်ပြီးပြန်အကြကိုပါဇက်နဲ့လှန်လန်ဖန်းစားနေတဲ့ကလေးတွေတွေရောပဲပြောက်သွားခဲ့ပြီလေပဲပြောက်သွားခဲ့ကြပါပြီလေတယောက်နဲ့တယောက်မခေါ်မပြောဘူးဆိုတာ
nai cha lao be shi me ne ka la sui ri be na ji ji mi go mue ri be mien ya ro me khit ji de ga ne a tan maung song long thui ni de yak kwet le ri go tano mien yang pon pho ni mi se ba be ma shi yo bu so yin naw phan go li a ji le ri go tano lan mien ni ya ba de nyin khon na ga sa chit pho kaung ne su nyan tan ri go sait ne lan cha ni ya de အကျွေးစိနဲ့ခေါင်းပန်းလှန်သူကလှန်စုံမဖွက်သူကဖွက်နေတဲ့ကလေးတွေကိုလှမ်းမြင်ရတယ်အဖေပစိုးကိုနင်းကြလို့ဝှက်ပြီးတုတ်တချောင်းနဲ့ရက်ွက်ထဲပတ်စော့နေရတဲ့ညတွေကိုလည်းလှမ်းတွေ့နေရတယ်လမ်းမရန်အောက်မှာပေးရလူဖမ်းနေတဲ့အချိန်တွေကိုလည်းရနံတစ်ခုအနေနဲ့ပြန်ရနေမိပါတယ်ဝမ်းနေစရာတွေဟာမျက်လုံးမိတ်ပြီးဆွဲယူလိုက်ရင်တော့စိတ်ထဲကိုချွေးကြီးပါလာနိုင်တဲ့အထိကျွန်တော်တို့ကိုလွှမ်းခြုံထားခဲ့ပြီမဟုတ်လားဤပညာအားကိုနဲ့ကဘာကြီးကိုချောင်းကြည့်လို့ရပြီဆိုပေမဲ့လေကိုယ်တိုင်ကိုကြခုံစင်းယူမှရမယ်ပျော်ရွှင်မှုတွေကိုတော့ကဘာကြီးကဖွက်ထားစေဖြစ်ပါတယ်တိတ်ဆိတ်နေတဲ့မနက်ခင်းတွေမှာနိုးထလာရတိုင်းအိပ်ရာထဲကနေနားဆင်လို့ရတဲ့ချီလျင်ဈေးရောက်သူအန်တီကြီးတွေရဲ့အော်ဒန်ကိုကျွန်တော်လွှမ်းနေမိတယ်။ဘာတဲ့ပြီးရင်တော့ဘာတဲ့လာတော့မယ်ဆိုပြီးတွက်ဆစောင်းစားနေရတဲ့မနက်တွေတစ်ခါတလေကြာအတန်းသာကြားရပြီးကို့အိမ်ရှင်မရောက်တဲ့အတဲတွေအရှိကိုတဲကွဲအောင်မမြင်ရတဲ့နှင်းတူတွေဟိုတအိမ်ဒီတအိမ်ဈေးကကိုစီကိုငါမီးလုံနေတဲ့သူတွေຫນွေຈောင်းပိတ်ရဲ့ရဲ့အရသာရှိမှုတွေမိုးရာသီကိုဖားရည်နဲ့အပြိုင်အော်ပြီးကျိုးနေတဲ့အတန်းတွေစင်ကြယ်ဖနှက်ကိုညင်းငွေလာတဲ့အထိမိုးရင်တစ်ခုလုံးစီးရဲရတာတွေအိုးတကယ်တမ်းကျခြေခွဲမှုဆိုတာငါတို့ပြောခဲ့ဘူးတယ်လို့ဘသူကိုရည်ရွယ်မှန်းမသိတကူတည်းပြောနေရတဲ့အခိုက်အတန့်တွေပဲအဲ့ရုံကစမတ်ဖုန်းတွေမကျေပြန့်သေးလို့ဆယ်ဖီရင်ကျင်းမှုဆိုတာခင်မစားဘူးဒါပေမဲ့အခြားသူတိုင်းရဲ့မျက်နှာကနေကိုကိုကိုပြန်ရှာလို့ရပါတယ်ဒါရီအားလုံးဟာကျွန်တော်လွမ်းလို့လှမ်းပြီးပြန်អော်ခေါ်ကြည့်တဲ့အတန်မှာဒါကျွန်တော်စီကနေပျောက်ကွဲခြင်းအောင်ဆောင်းပြီးအယိုးတဲ့ဝင်းခွေနေတဲ့မှတ်ညာအပိုင်းအစာတွေပါဒါမိုးရီအောင်လာတာနဲ့စိတ်ကိုမျက်ရည်စိုစီတဲ့တကယ်အဆက်အမှန်ပုံမြင်တွေပါဒါမှမဟုတ်ကျွန်တော်တို့ဒီလိုပျော်ဘူးတယ်မဟုတ်လားခမရတို့ကရောလို့စိတ်နဲ့ပြန်သွားရမယ်အချိန်ကာလဆက်ထဲကနေခမရတို့ကိုလှမ်းပြီးတေဖို့ညီမိတဲ့အလွမ်းတွေပါပဲလက်လုံးဝေဦး2016ခုနှစ်ဟုတ်ကဲ့ပါရှင်ဆက်ပြီးတော့ဆရာအောင်ခင်မြင့်ရဲ့မိကိုပေတာဆိုရက် FC လေးကိုဆက်ပြီးတော့ဖတ်ပြချင်ပါတယ်နာစတာဂျက်ဆိုရက်စကလုံးဟာဂရိရေးမြက်ကနေဆင်းသက်လာတာဖြစ်တယ်နော့စတိုဆိုတာ to return home အိမ်ပြန်တယ်လို့အဓိပ္ပာယ်ရပြီးအာကုစ်ကတော့ပိန်နာကျင်မှုကိုဆိုလိုတာဖြစ်တယ်အဲ့ဒီစကားကို1688မှာအသက်19နှစ်အရွယ်ဆွစ်စေးကျောင်းသားတဦးကသူ့ရဲ့စိတ်ပညာစာရန်တစ်ခုမှာစတင်သုံးစွဲခဲ့တယ်လို့ဆိုပါတယ်။သူကတကယ်ကိုသိစေနိုင်လောက်အောင်ပြင်ထန်တဲ့အိမ်လွမ်းနာအကြောင်းအထူးသဖြင့်ဆွစ်ကျေးစားစစ်သားတွေဟာသူ့ရဲ့တောင်ပေါ်နေအိမ်တွေရဲ့အဝေးကြီးကိုရောက်တဲ့အခါတွေ့ကြုံရလေရှိရဲ့ယောဂတစ်မျိုးကိုစေပညာရှူအောင်ကနေတင်ပြခဲ့တာဖြစ်တယ်ဒါပေမဲ့19ရာစုရောက်တဲ့အခါမှာတော့အဲ့ဝေါ်ဟာရာဟာဘာသာစကားရွှေလျားမှုအရာစေပညာဘာသာရထဲကနေရေဘူးရအသုံးပြတဲ့ဘာသာစကားတွေကိုရောက်ရှိလာခဲ့ပါတယ်ယောဂဗေဒအသည်နဲ့ဤပညာတွေတိုးတက်လာတာနဲ့အမျှလွမ်းခြင်းဟာသိစေနိုင်လောက်တယ်ဆိုတာကိုဘယ်သူမှလည်းလက်မခံကြတော့ဘူးလေနာစတာဂျာဟာကိုခန္ဓာအခြေအနေတရက်ထဲစာရင်စိတ်အခြေအနေတရက်သားဖြစ်ခဲ့ပါဗါတယ်အ
အရင်တော့ကတော့အင်လန်းနာရဲ့ယောဂကုထုံးကအိမ်ပြန်ဖို့ပါပဲတခါတရံလဲအိမ်ပြန်ရမယ်လို့ခရီးပေးလိုက်တာနဲ့လူနာဟာတက်တာသွားတဲ့ဒါပေမဲ့တခါတလေမှာတော့အိမ်လွမ်းနာဟာအိမ်ကိုပြန်ကျင်တဲ့တန်တမှုတက်တက်မဟုတ်တော့ပါဘူး1998ခုနှစ်မှာအီမန်နိုဝဲကန်ကအိမ်ကိုလွမ်းလို့အိမ်ပြန်တဲ့သူတွေဟာလဲများသောအားဖြင့်စိတ်ပြက်မှုနဲ့သာကြုံတွေ့ခဲ့ရတာကိုသတိပြုမိခဲ့တယ်ပါဖြစ်လို့လဲဆိုတော့သူတို့ဟာနေရာတစ်ခုစီကိုပြောင်းကျင်တာမဟုတ်ပဲအချိန်ကာလတစ်ခုစီကိုပြောင်းကျင်နေကြတာဖြစ်လို့ပဲအချိန်ဆိုတာနေရာလို့မဟုတ်ဘူးလေဘယ်တော့မှပြန်သွားလို့မရနိုင်ဘူးမဟုတ်လားအိမ်လွမ်းနာဟာအဲ့ဒီဝမ်းနေစရာကောင်းတဲ့အချက်ကိုတုံ့ပြန်တဲ့ခံစားမှုဖြစ်ခဲ့ပါတော့တယ်ထိုအချိန်အရာဟာအတိတ်ရဲ့ပြန်မရနိုင်တဲ့သဘာဝအပေါ်တည်မီနေပါတယ်။အတိတ်ရဲ့အတိတ်ဆံမှုနဲ့မရောက်ရှိနိုင်မှုဟာသူ့ရဲ့အစွမ်းကိုပိုးလို့ပြင်းထန်စေပါတယ်။တကယ်တော့အိမ်လွမ်းနာကိုဖြစ်ပေါ်စေတဲ့အတိတ်ဟာမှတ်ဉာဏ်နဲ့ဆန္ဒကနေစီစစ်ရွေးချယ်လိုက်တဲ့အတိတ်သားဖြစ်တယ်။တနည်းအားဖြင့်ကျွန်တော်တို့အခုလက်ရှိပြစ်ဆုပ်ပန်းမှာမနေထိုင်ရတဲ့ဆန်ကိုအတိတ်ထဲမှာသွတ်သွင်းလိုက်တာပဲဖြစ်တယ်။ဒါကိုပဲ historical invasion လို့ခေါ်ခဲ့တာဖြစ်တယ်။လွယ်လွယ်ပြောရရင်တော့ကျွန်တော်တို့ဟာတန်ဖိုးရှိတဲ့အချိန်တွေကိုပဲတည်တံ့ရွေးထုတ်မေ့တင်တာကိုမေ့ဆန္ဒနဲ့ပြောင်းလဲစီစဉ်ပြီးတော့မှကျွန်တော်တို့လိုချင်တဲ့အတိတ်ရဲ့ဆန်ကိုဖန်တီးယူတာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့လက်ဆွတ်တဲ့အတိတ်ဟာရိုးရှင်းတယ်၊တန့်စင်တယ်၊အစီအစဉ်ကြတယ်။တက်တောင့်တက်တာရှိတယ်လှပါတယ်သဟဇာတာဖြစ်တယ်စံကျင်ဘက်အပြင်ကျွန်တော်တို့ရဲ့လက်ရှိပြစ်ဆုံးပန်းကရှုပ်ထွေးတယ်ညဉ့်ညမ်းတယ်မိမဲ့ဆန်တယ်ခက်ခဲကြမ်းတမ်းတယ်အကြီးတန်တယ်ထိတ်တန့်ရင်ဆိုင်နေရတယ်လို့ကျွန်တော်တို့ကခံယူတာကိုဟုတ်ကဲ့ပါရှင်အခုဖတ်ပြခဲ့တာကတော့ဆရာလလုံးဝေဦးရဲ့အဖြူရောင်မြက်ခင်းစိမ့်တွေဆေကအတန်းဆိုတဲ့ essay နဲ့ဆရာအောင်ခင်မင်းရဲ့မိကိုပေတာဆိုတဲ့ essay နှစ်ခုကိုပေါင်းပြီးတော့ဖတ်ပြခဲ့တာပါ။နောက်ဆက်ပြီးခဲ့သူတို့တယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ရှင်။